တရနာလာမြေခင်ဗျဥလုပ်ပြီးစီကိုဖြစ်ကြပြည့်ရဲ့ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါတမသုံးမေးချင်တာကတော့အခုဒီပြည်ခိုင်ပြိုးပါတီနဲ့တမသာကိုယ်စားလှယ်တောင်းဆိုထားတဲ့အထူးစည်းဝေးခုံပေးဖို့ဆွေးကိစ္စကိုပြောင်းလဲလွတ်တော်နာတာမနေ့ကညင်းလိုက်တယ်ပေါ့လေအဲ့လိုညင်းလိုက်ပြီဖြစ်တဲ့အတွက်ပြည်ခိုင်ပြိုးပါတီနဲ့ပါဆက်လုပ်ဖို့ရှိတယ်ခင်ဗျကျွန်တော်ပြောရရင်တော့ဒီနိုင်ငံကညင်းခွင့်မရှိဘူးခင်ဗျညင်းခွင့်မရှိဘူးသို့တော့ညင်းလိုက်တဲ့အခါကျတော့ဖွဲ့စည်းပုံအခြေခံဥပဒေနဲ့မညီညွတ်ဘူးလို့ဒါပထမတစ်ချက်ပြောချင်တယ်။နောက်တစ်ခါကျတော့ကျွန်တော်တို့ဒီမတရားမှုပေါ့နော်မတရားမှုကိုဥရီနဲ့အညီဖော်ထုတ်ဖို့ကြိုးစားတာကိုဒါဥရီနဲ့အညီဖြည့်ရှင်ချင်းအခုချိန်ထိမပြေသေးတဲ့အပေါ်မှာတော့ကျွန်တော်တို့အဟောတယ်ပေါ့။ဘာဆက်လုပ်မလဲဆိုတာတော့နိုင်ငံကြီးမှာတော့ဟိုကြိုတင်ပြောကြဖို့ခက်ပါတယ်မဖြစ်နိုင်ဆိုတာဘာမှမရှိတဲ့အတွက်ကျွန်တော်တို့ဘာဆက်လုပ်ရင်အကောင်ဆုံးဥရီနဲ့အညီဘယ်လိုဆက်လုပ်ကြမလဲဆိုတော့ဒါကျွန်တော်တို့ဆက်လက်စဉ်းစားဆီမံသွားမှာဖြစ်ပါတယ်။ဟိုဒေါ်ရနာနာလာမြရတာဥရီနဲ့မညီဘူးလို့ပြောတာပါလေ။ဒီလွတ်တော်ဥက္ကဋ္ဌဆရာလည်းဒီဖွဲ့စည်းပုံရေးဆွဲတော့နဲ့ပါခဲ့တဲ့လူတယောက်။နောက်ဥရီခင်ဗျာဒီဖွဲ့ရည်လည်းရခဲ့တယ်။လက်ရှိလည်းဒီလွတ်တော်ဥက္ကဋ္ဌတာဝန်ယူထားရဲ့ဆိုတော့ဘယ်ချက်ကိုကြည့်ပြီးတော့ဒါဥရီနဲ့မညီဘူးလို့ပြောနိုင်တာတယ်။အကြောင်းပြန်ကြစားပါတော့အကြောင်းပြန်ကြစားမှာဖော်ပြထားတဲ့ပုံမှန်လေးရက်နှစ်ပါ UEC ရဲ့လုပ်ပိုင်ခွင့်တွေကိုသူဖော်ပြထားတာတွေ့ရတယ်။ဒါတွေကြောင့် UEC ရဲ့ဆုံးမချက်ကအပြည့်ပြည့်ဖြစ်တဲ့အတွက်အဲဒီခွေးဝေးဖို့မလိုအပ်ဘူးပေါ့နော်။နောက်အခြားတော့ခုနကကျွန်တော်ပြောတဲ့ COVID ကန့်သတ်ချက်တွေနဲ့အချိန်နှေးပါမှုတွေဒီလိုလေးတွေဖော်ပြထားတာတွေ့တယ်။အဓိကကဒီချိန်မှာဟိုတိုက်မိမှာအကျက်တလေးတစ်ခုဖြစ်နေတယ်ပေါ့။အဲ့တော့ဘာလဲဆိုခုနပြောတဲ့ UEC ရဲ့မဲခြင်းမမှန်ကန်မှုတွေပေါ့။မဲမတမာမှုတွေရွေးကောက်ပုံရောက်ရှိမြင်ခဲ့တဲ့နိုင်ငံပြည်တော်အတော်များများကဒီမဲစင်းနဲ့ပတ်သက်ပြီး UEC ရဲ့လုံဆောင်ချက်မဲရလက်တွေနဲ့ပတ်သက်ပြီးတော့ UEC ရဲ့ဆောင်ရွက်မှုတွေအပေါ်မှာကြီးမားစွာတန်တရားဖြစ်နေတဲ့ဒီအကျက်တဲပေါ့နော်ဆိုတော့ဒါဟုကျွန်တော်တို့က UEC ရဲ့နေပြောမှာဖြည့်ရှင်းပေးဖို့တောင်းဆိုတာမှာ UEC ကမဖြည့်ရှင်းပေးတဲ့အတွက်တရားစီရင်မှန်တိုင်းဥပဒေပြူမှန်တိုင်းနဲ့အုပ်ချုပ်ရေးမှန်တိုင်းကိုကျွန်တော်တို့ကဒါဥတည်ပြီးတော့မှဖြည့်ရှင်းပေးဖို့ပေါ့ဒီအကျက်တဲတဲ့နေလုံမြောက်ဖို့ကျွန်တော်ဥရီနဲ့ညီစူးစမ်းတဲ့နေရာမှာအခုဒီပြန်ကြချက်ကိုကြည့်တဲ့အခါကျတော့ UEC ရဲ့အဆုံးဖြတ်ကအပြီးပဲဖြစ်တယ်ဖြစ်တဲ့အတွက်မလိုဘူးဆိုတဲ့ပုံစံမျိုးလေးသဘောထားလေးကျွန်တော်ပြောတာပေါ့နော်ဆိုတော့ UEC ရဲ့အဆုံးဖြတ်ချက်ကိုသဘောယူနဲ့ဆောင်ရွက်ရင်တော့ UEC ရဲ့အဆုံးဖြတ်ချက်ကအတီးပေါ့သဘောမယူဘူးလို့ကျွန်တော်တို့ယူဆတဲ့အတွက်ကျွန်တော်တို့ဒါဥပဒေပြုမှန်တိုင်းမှာဒါတက်တည်တူအတီးပြုဆုံးဖြတ်ပေးဖို့ကျွန်တော်တို့စူးစမ်းတာကိုဒီအခွင့်အရေးကျွန်တော်တို့ဒီကိုယ်စားလှယ်တွေရဲ့အခွင့်အရေးပေါ့နော်ခုနနိုင်ငံသားတွေရဲ့အခွင့်အရေးကျွန်တော်မရလိုက်ဘူးဒါလည်းကျော်ဖွဲ့စည်းပုံအခြေခံဥပဒေမှာအတီးအလင်းအထူးစည်းဝေးခေါ်ယူပေးရမည်လို့ပဲပါတယ်အဲ့ဒါကိုခေါ်ယူပေးတဲ့အတွက်ဒါဖွဲ့စည်းပုံအခြေခံဥပဒေကိုမညီညွတ်ဘူးချိုးဖောက်တယ်လို့ကျွန်တော်ဒီလိုပဲပြောပါတယ်ခင်ဗျဒီအထူးစည်းဝေးခေါ်ယူပေးဖို့ကိစ္စမှာလည်းဒီအန်ဒီခိုင်မျိုးပါတင်တဲ့တမန်လာကိုယ်စားတွေဒါစူပေါင်းလက်မှတ်ထိုးပြီးတောင်းဆိုတာရှိတယ်နောက်ဒီမတိုင်ငင်ရပါလေရေကောက်ဝဲအမတိုင်ငင်ရဆိုရင်လည်းဒီဒီခံမျိုးပါတီရဲ့ကောင်းဆောင်နေရတမရဘောင်းဆောင်နေတဲ့ဒါတွေ့ဆုံနေဆိုတဲ့ဇင်းနေလည်းနေပြီးတော့มาจ้าတယ်ဘောဟုတ်ကဲ့ဒီကောက်ပဲပြီးရဲ့နောက်ပိုင်းမှာလည်းဒါပြောဆိုတဲ့နေရတမရနဲ့ကျက်ခိုင်ပါတီရဲ့ကောင်းဆောင်နေတဲ့ဒီတမရကထုတ်ပြန်တဲ့ချွတ်ရှင်တူလဲဆိုပြီးသုံးသက်တာလည်းရှိတာဘောလေအဲ့တော့အဲ့ဒီဟာပေါ်မှာအခြေခံကြည့်ပြီးတော့အချွတ်သုံးသက်တာရှိတယ်ဒီပြီးခံမျိုးကဒီကိစ္စမှာတမရကိုဆွဲခေါ်တာဘောလေဆွဲခေါ်တာလားဘောဆိုအဲ့လိုမျိုးသုံးသက်ချက်တွေရှိတယ်ဘောအဲ့တော့ဒီခံမျိုးပါတီနဲ့ဒီဒီကောက်ပဲဒိစာမှာတမရောဆွဲခေါ်လာတာခင်ဗျာမဟုတ်ပါဘူးမဟုတ်ပါဘူးတမရောကလည်းသူ့လို့သူ့လို့တာဖြစ်ပါတယ်ဖွဲ့စည်းအခြေခံဥပဒေသူ့ကိုပေးထားတဲ့အလုပ်ကိုထိန်းသိမ်းကောက်ပဲဆောင်ရှောက်မဲ့အလုပ်ကိုသူ့လုပ်နေတာဖြစ်တယ်လို့ကျွန်တော်ဒီလိုပဲမြင်ပါတယ်ဒါကြောင့်ကျွန်တော်တို့ပြောတာရှင်းရှင်းလေး UEC ကိုတတိယအကြိမ်မဲစင်ထုတ်ပေးလိုက်ပြီးသွားပြီမဲပေးကိုရစင်ထုတ်ပေးအဲ့ဒါကိုကျွန်တော်တက်ဆိုင်ရာဒေတာတွေမှာကျွန်တော်တိုက်ဆင်မယ်အဲ့ဒါဒီမဲပေးကလူတွေဒီဒေတာမှာတကယ်ရှိသလားတကယ်ပေးခဲ့ရရဲ့လားကျွန်တော်ဆက်လိုက်ကျွန်တော်အဖြေထွက်သွားပြီအဲ့ဒီအဖြေကိုပေးဖို့မကြိုးစားဘဲနဲ့အဲ့ဒါခုနဒီအစိုးရလည်းဘာမှမဖြည့်ရှင်းဘူးလွှတ်တော်လည်းဖြည့်ရှင်းဖို့မကြိုးစားတော့ဘူး UEC ကလည်းအဲ့ဒါတတိယအကြိမ်လွှတ်တော်အတင်းခေါ်ပြီးတော့ဒါအပြောင်းလဲလုပ်ဖို့ sorry လွှတ်တော်လည်းတတိယအကြိမ်လွှတ်တော်ခေါ်ဖို့ပဲကြိုးစားနေတော့တယ် UEC ကလည်းဘာသာမှမထွက်တော့ဘူးကျွန်တော်လုပ်တာမှန်ပါတယ်ဆိုပြီးတော့အဲ့ဒါရင်ကုန်နှုတ်ပြီးနေ UEC ကတောင်းဝန်ယူပြီးတော့မှမဲစင်းထုတ်ပြန်လိုက်အဲ့ဒါမဲစင်းထုတ်ပြန်လို့မှားရင်မှားတဲ့လူတွေကိုအရေးယူလိုက်ပြီးရင်မှန်ကန်တဲ့ရလက်တွေထုတ်ပြလိုက်အဲ့မှန်ကန်တဲ့ရလက်အရာပေါ်ထွက်လာတယ်လွှတ်တော်နဲ့အစိုးရနဲ့ဂုံသိကရှိကြီးဆက်သွားတော်ကျွန်တော်တို့ကလိုချင်တာပြည်ခံမျိုးတည်အနိုင်မရလို့ရှုံမင်းမင်းနေရလည်းမဟုတ်ဘူးဟာလားအာဏာမရလို့ရှုံမင်းမင်းနေရလည်းမဟုတ်ဘူးအစိုးရဖြစ်ချင်လို့မလုပ်နေအောင်မဟုတ်ဘူးကျွန်တော်တို့ထူထောင်ပေးခဲ့တဲ့နိုင်ငံကြီးယဉ်ကျေးမှုကိုဆက်လက်ပြီးရှင်သန်စေဖို့အတွက်ဥပဒေနဲ့အညီလုပ်ငန်းစဉ်တွေဖြစ်ပေါ်ဖို့အတွက်ကျွန်တော်တို့ကဒါစံနမူနာပြဆောင်ရွက်ပေးနေတယ်လို့ပြောချင်ပါတယ်ဒီကောက်ပဲရလနဲ့ပတ်သက်ပြီးဆွဆွဲပြောဆိုနေရရှိတယ်
Tapi ni di juga beli langsung je payah le, biar apa di juga payah. Tanya lagi, lakukan ni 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 tak mesti sama ni. Di dua itu biar cuci macam apa ni? Kalau di pihak biopa dia susah biar susah ni, pelan pelan je mesti ni. Bebo macam ni kan, mesti kah biar ni. Aku jenar tu, mesti ni tu biar biar ni, tempat ni tu biar biar ni. Jenar tu leh macam ni tu biar mesti ni. Jenar tu biar ni le, jenar tu susah le suraga, jenar tu susah le mahupu. Mesti ni memang kan ulu teri biar ni lah. Eh, yang jauh mana soin jenar biar tadi tu lagi. Mesti ni tu biar biar. Nasib biar kan mesti, jenar tu sistem. Mungkin ini jenaruh main jenaruh uli jadi juga. Kalau jenaruh tangsu ni lah, lebih bu juisi mah tangsu sih. Kau juisi ka tak kuma mempersihkan dia tu. Kau depan biar suah le tangsu sih lah. Lepas normal le jadi dipecah lagi. Nanti nengi ini mah jenaruh mempersihkan tu, bapa mesti. Nanti jadi dipecah lah mah jenaruh sebu le. Jenaruh tu orang biar nengi jinji muri biar sih tu mah jenaruh sebu le. Uli ni ni dua ni le, lain yang ni biar sih tu mah jenaruh sebu le. Dah jauh, elah aku. Mian tu mempersihkan biar bu jenaruh tangsu mempersihkan. Elu mempersihkan ni, ada zul lepas kau zul suah pemain tu yang. Nengah ini tika siapa malah, jenaruh dah cakap mungkin tahun ni apa je. Jenaruh susu ni ramah hobi, jenaruh cecil ni biasa ni lah. Jenaruh susu lah macam susu hati jenis yuizi apa sih ni kesal biasa. Yuizi macam sih ni orang dibetulkan sih ni umar. Okay, gua di cukup biasa lah awalnya. Gua pihak mewah dia di biasa ni, jenaruh temu atau biasa di mesin kesal ya. Ramadhan je di yuizi atau biasa mesin atau cekam di biasa sih biasa ni jalan awalnya. Di mesin ya ramadhan atau biasa. เปลี่ยนมาเลยใช่เปลี่ยนไปนู่นอย่างเลยบ่เลยอันนี้น้องส่งที่เปลี่ยนเส้นมีดาเมื่อเส้นโอเชียนมีพิจารณาเมื่อเป็นเนี่ยประมาณส่งเจนทุกอย่างเนี่ยเมื่อเส้นโอเชียนมีพิจารณาเพื่อจะบอกให้ได้เลยอะไม่ใช่ยาวไม่ใช่ชาวบ่เลยไม่ใช่จานอะไรทั้งหมดพิจารณาเลยสิโอที่ตอนนั้นทำยังโน่นเนี่ยกูพิจารณาเลยอะที่ประมาณเป็นเมื่อเส้นโอเชียนมีพิจารณาเลยอะน้องส่งที่ยูวิสยาเนี่ยเปลี่ยนเส้นมาเป็นจะเปลี่ยนเส้นมีมาที่ว่า ที่บีบย้อนอะไรเงี้ยที่แค่เราอยู่ที่อาจารย์รู้ที่ประมาณจีเมซิมปีเลยกูเสร็จเรียนรู้เลยน้องดูดีอาจารย์ปีเลยน้องตัดดีอาจารย์น้องส่งเมซิมอาจารย์รู้ทับบีบูตัวอยู่ที่มาตั้งวันสี่เลยถ้าไม่มีเนี่ยมีอาซูมันตัดดีอาจารย์เมซิมถึงมาไม่อยากเกี่ยวอาจารย์รู้กูเสร็จเรียนเลยไม่อยากเกี่ยวอาจารย์รู้กูรันอยู่ที่สี่เตยวันสามเนี่ยตั้งสูตรมาดูมาทับบีเกี่ยวดูดีอาจารย์เมซิมเนาะอาจารย์รู้เลยเทวียะไอ้กูอาจารย์รู้ทับบีเนี่
တွေဟိုအသက်200ကျော်တွေ100ကျော်တွေရှိနေတယ်။ကောင်းပြီဒါဆိုရင်အခုကျွန်တော်တို့ကတောင်းနေတာကဘာကြောင့်ဒီစင်းတွေကိုဒီမဲစင်းပုံစံဟိုဒုတိယကြိမ်မဲစင်းနဲ့ထုတ်ပြနေရလဲဆိုတော့တတိယကြိမ်မဲစင်းမရလို့ဒါကြောင့်အခုအဖြေရရှင်းရှင်းလေးပဲအဲ့ပြီး UEC ကတတိယအကြိမ်နောက်ဆုံးပေးခဲ့တဲ့မဲစင်းသာထုတ်ပေးလိုက်ကျွန်တော်တို့ကျွန်တော်မြေပြင်မှာကျွန်တော်စစ်မယ်အဲ့မြေပြင်မှာစစ်ရင်အဖွဲ့နဲ့စစ်ကျွန်တော်ပြောချင်တာအဖွဲ့နဲ့စစ်စစ်ပြီးတော့မှန်ကန်ရင်ကျွန်တော်တို့အရေးယူလိုက် UEC မှန်ရင်ကျွန်တော်တို့အရေးယူလိုက်ကျွန်တော်တို့မှန်ရင် UEC ကိုအရေးယူပြီးတော့ရတဲ့ကိုပြန်စဉ်းစားစစ်တဲ့မြို့နယ်ကိုပဲကျွန်တော်တို့ကဟာလာဒီတနိုင်ငံလို့ပုံစံသုံးဟိုတတိယအကြိမ်မဲစင်းကိုမှန်မှန်ကန်ကန်ထုတ်ပေးလိုက်ရင်ရဲတင်းတွေထုတ်ပေးလိုက်ကိစ္စတွေကပြီးတယ်ဒီကောက်ပဲကော်မရှင်ရတယ်နောက်ဆုံးဒီစင်တီပြုတ်ထားတဲ့မဲစင်နဲ့မဟုတ်ဖဲနဲ့ဘူးစစ်စစ်ချက်တည်းဘလောက်များခံမှမရှိနိုင်ဘူးကျွန်တော်တို့ကတွန်းနေပြီလေကဲကောင်းပြီဥပမာတမျိုးနဲ့ကိုကျွန်တော်တို့ကအဲ့ဒါကုသရေကိုတို့က CD လေးပေးတယ် PDF နဲ့အဲ့ PDF ကနေပြီးကျွန်တော်တို့ Excel ကိုပြောင်းတယ်တောင်းပြီးကျွန်တော်တို့ဒီစစ်လိုက်တယ်စစ်လိုက်တဲ့အခါကျတော့မှတ်ပုံတွေမှာပါပဲပေးတဲ့လူတောင်းနေချေရှိတယ်မဲစနာနေတွေမှာမှတ်ပုံတွေထက်နေတဲ့လူတွေကြီးပဲတောင်းနေချေရှိတယ်တဲ့မပြည့်ပဲနဲ့ပေးတဲ့လူတွေထောင်ထဲကြီးရှိတယ်။တေပြီးသားလူတွေညာနဲ့ထောင်ထဲကြီးရှိတယ်။ဒီကိန်းကနန်းကြီးကကျွန်တော်တို့ကဒေတာလေးနဲ့ပြောနေတာလေ။အဲ့ဒါဆိုအဲ့ဒါဒီဖြည့်ရှင်းပေး UEC ကဘာကြောင့်ထက်တယ်လဲအဲ့လောက်ကြီး။အဲ့ဒါဖြစ်နိုင်တာပေါ့ဗျာ။ဟုတ်တယ်မလား။တရားရာခိုင်နှုန်းမှန်မှန်တယ်ကျွန်တော်တို့နားလေတယ်။တနိုင်ငံတို့အတိုင်းအတာနဲ့လောက်ရတာ။သို့တော့ရာခိုင်နှုန်းနည်းနည်းဖြစ်တယ်လေ။အခုဆိုရင်တက်မလို့ကထုတ်ပြန်တာဟလာ၄သန်းကျော်နေပြီ။မဲစင်းကွာဟိုတန်တရားပြုတ်ပြီး၄သန်းကျော်နေပြီ။တော်တော်မြို့နယ်အကုန်လုံးသူ200ဘက်ချလေးတော့ပဲရှိသေးတယ်နည်းမဒီရရပါလေဒီအန်ဒီဒီရေကောက်ပဲကော်မရှင်တော်လည်းပြောခဲ့တာရှိပါတယ်ဒီပထမကြိမ်ထုတ်ပြန်တဲ့မဲစင်ကတော့300ကျန်တော့မှန်ဖို့မနဲ့ကျိုးရတယ်ဆိုတာမျိုးပြောခဲ့တာရှိတယ်ဟုတ်တယ်ဟုတ်တယ်ဒီပထမကြိမ်ထုတ်ပြန်ခဲ့တဲ့မဲစင်ကိုကြည့်ပြီးတော့ဟိုပြောနေတယ်ဆိုရင်တော့ဒီချက်လက်တွေကမှန်ဖို့အဲ့တော့ကျွန်တော်တတိယအကြိမ်မဲစင်တောင်းနေရလीဘာလို့ယူစီရမပေးရလဲကျွန်တော်မင်းကထုတ်နေတာဟုတ်လားကျွန်တော်တို့ပြောတာမှားတယ်ဆိုတတိယအကြိမ်မဲစင်ပေးပါတနိုင်ငံလုံးအဲ့မဲစင်းကိုကျွန်တော်တို့စစ်မယ်အဲ့ဒီကိုစစ်လို့ချင်းမှားတယ်ဆိုရင်
ဟဲ့လားကျွန်တော်တို့မိုင်းကျွန်တော်တို့အရေးယူဥရင်းနဲ့အညီဟဲ့လားဥရင်းရေလို့တလို့ပဲသူတို့မိုင်းရင်သူတို့အရေးယူလိုက်ယူစီအရေးယူပြီးတော့ရလက်တွေကိုပြန်စစ်စစ်ပြီးအခုကတတိယအကြိမ်မဲစင်းနောက်ဆုံးမဲစင်းထုတ်မပေးဘဲနဲ့ဟဲ့လားကျွန်တော်တို့ပြောနေတာကိုမဖြေရှင်းတဲ့ပြဿနာပဲသူဆရာတို့ဒီအထူးစီးပွဲခေါ်ပေးဖို့ဆိုတော့လေဒီနှုတ်တော်နာကညင်ပေတယ်နောက်တခြားဒီရေကောက်ပွဲနဲ့ပတ်သက်လို့ပြောဆိုတာတွေလည်းယူစီကဦးချန်ဒီဟိုလက်ခံဒီရေကောက်ပွဲနဲ့ပတ်သက်လို့ပြောဆိုတာတွေလည်းဒီယူစီဘက်ကဘာမှတုံ့ပြန်တာမရှိဘူးတော့မကြခင်လည်းလွတ်တော်ဆားတော်မယ်ဆိုတော့ဆရာတို့ဒီအနာရကိုယ်လေအနေနဲ့တတိယကြိမ်လွတ်တော်မှာတရားဖို့ဆုံးဖြတ်ပြီးလားမဆုံးဖြတ်သေးပါခင်ဗျာဘာလို့ဒီ UEC ဘက်ကတစုံတရာတုံ့ပြန်ဖြေရှင်းခြင်းမပြုဘဲနဲ့လွတ်တော်တက်မတက်ဆိုတော့ကျွန်တော်တို့အခုချိန်ထိစဉ်းစားဆုံးဖြတ်ထားတာမရှိသေးပါဘူးတက်မတက်ဘူးလို့ကျွန်တော်အခုချိန်မှာပြောဖို့ဟိုမဆုံးဖြတ်သေးပါဘူးခုနဒီရလက်ကိုကျွန်တော်လက်မမှတ်ခံတာအဲဒီ UEC ကလာဒီမဲစင်းမဲခိုးပါတယ်မဲလိမ့်ပါတယ်မဲပသမမှုတွေလုပ်ပါတယ်လို့တဖက်ကကျွန်တော်တို့ပြောနေတယ်အဲ့ရောမရှင်းမဲနဲ့ဒီရလက်ကိုအတင်းတီးပြီးလွတ်တော်ခေါ်မယ်ဆိုရင်လာကျွန်တော်တို့ဒီဖြည့်ချင်းတဲ့တုံစံတရားမပြီးဘဲနဲ့ဒီလွတ်တော်ခေါ်တက်တင်မတက်တင်ဆိုတော့ကျွန်တော်အခုချိန်ဒီကိုကျွန်တော်မဆုံးဖြတ်သေးဘူးဒီ UEC ဥရင်းနဲ့အညီပဲကျွန်တော်တို့ဒါဆောင်ရွက်တော့ကိုစ조사နေတာဖြစ်ပါတယ်ဟုတ်ကဲ့ဒီအခုကြီးခဲ့တဲ့ရေကောက်ပွဲမှာပေါ့လေရရှိခဲ့တဲ့ရလက်တွေနဲ့ပတ်သက်လို့ဒီပြည်ခံပြုပါတီနေနဲ့ပြန်လဲတုံ့တက်တဲ့အခါမှာဘလို့ချက်လက်တွေဘာကြောင့်ရှုံးနေရလဲဆိုမျိုးတွေးရှိခဲ့တယ်ကျွန်တော်ဆိုတော့နိုင်ငံရေးပါတီတိုင်းမှာအနေချက်တွေရှိတယ်အားသားချက်တွေရှိတယ်ပေါ့နောက်တစ်ချိန်ကျလို့ရှိရင်လည်းဒါတဖြည်းဖြည်းနဲ့တော့ကျွန်တော်တို့ကပြည်သူပါတီအဖြစ်ကျွန်တော်တို့ပါတီကပြောင်းလဲထားပြီးဖြစ်တဲ့အတွက်ပြည်သူတွေရဲ့လိုအပ်ချက်ကိုကျွန်တော်တို့တက်ညီလက်ညီနဲ့လက်တွဲပြီးတော့ဒါအကောင့်တွေပေါ်သွားမြဲပါတီဖြစ်တယ်ကျွန်တော်တို့ဘာကြောင့်ပြည်သူသဘောမကျသေးတာကိုလည်းကျွန်တော်နားလေတယ်ဒါဟုတ်လေကျွန်တော်တို့အကောင်းဆုံးဒါပြည်သူလိုလားတဲ့ပြည်သူချက်တဲ့ပါတီဖြစ်ကျွန်တော်တို့ဒါဒီဝေချက်ဒီအနေကြီးရှိနေပြုပြင်ပြောင်းလဲပြီးတော့မှဒါဆက်လက်တည်ဆောက်တော့ဖို့ကျွန်တော်တို့စီစဉ်ထားတယ်လို့ပဲကျွန်တော်ပြောချင်ပါတယ်ခင်ဗျာ